ရန်ကုန်မြို့တော်စီပင်ရွေးကောက်ပွဲကိုလာမယ့်2018ခုနှစ်မတ်လမှာကျင်းပသွားမှာဖြစ်ပြီးအသက်18နှစ်ပြည့်ပြီးသူတိုင်းမဲပေးခွင့်ရရှိမယ်လို့မင်္ဂလာတောင်ညွတ်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးလှထေးကပြောပါရယ်ရန်ကုန်မြို့တော်စီပင်တရားရေးဥပဒေအသစ်ကိုဒီဇင်ဘာလမှာပြီးစီအောင်ဆောင်ရွက်မှာဖြစ်ပြီးနောက်ဆက်တွဲအနေနဲ့ရွေးကောက်ပွဲဥပဒေကိုတစ်ပါးတည်းထုတ်ပြန်သွားမှာဖြစ်ပြီး2018ခုနှစ်မတ်လမှာကျင်းပမယ့်ရွေးကောက်ပွဲမှာအသက်18နှစ်ပြည့်ပြီးသူတိုင်းမဲပေးခွင့်ရမယ်အကြောင်းဦးလှထေးကအခုလိုပြောပါရယ်ရွေးကောက်ပွဲဥပဒေကတတ်တတ်ထွက်ပဲကျွန်တော်တို့ကအခုအကားဒီရန်ကုန်မြို့တော်စီပင်တရားဥပဒေပေါ့ဟုတ်ကဲ့ကျွန်တော်တို့ဒီဥပဒေကိုကျွန်တော်တို့ကဒီဇင်ဘာမှာပြီးအောင်ကျွန်တော်တို့လုပ်အခုကျွန်တော်တို့ဘူတန်စီစီရဲကနိုဝင်ဘာကိုကျွန်တော်တို့ပြီးအောင်လုပ်မယ်နိုဝင်ဘာရောက်တာနဲ့ကျွန်တော်တို့လွတ်တော်တွေကိုပို့ပဲပို့ပြီးတော့လွတ်တော်တွေမှာဆွေးနွေးပြီးတော့အဲ့ဒီဒီဇင်ဘာမှာကျွန်တော်တို့ပြီးအောင်လုပ်ကျွန်တော်တို့ဒီဥပဒေပြီးလာရင်နောက်ဆက်တွဲရွေးကောက်ပွဲကိုချိန်ညားမယ်ချိန်ညားပြီးတော့ရွေးကောက်ပွဲဥပဒေကိုတစ်ခါတည်းထုတ်ပြန်မယ်အဲဒီကောက်ပွဲကာလကသူရည်ရထားတာကတော့မတ်တမှာလုပ်မယ်လို့ရည်ရထားပြီးတော့အဲ့ဒါကိုကျွန်တော်တို့အမိသွားတယ်လို့ဖြစ်ဖြစ်ပေါင်းရနေတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုကတော့ဟိုဟာပြောချက်တာကကျွန်တော်တို့ကဒီဘဲသေးတဲ့အခါကျရင်အရင်တုန်းကအိမ်တော်ကြီးတစုကိုတရားပဲပေးခွင့်ရတယ်ဟုတ်ကဲ့ကျွန်တော်တို့ကဆက်ရှင်းနဲ့ကြည့်ပြီးသူတိုင်းဘဲပေးခွင့်ရရန်ကုန်မြို့တော်စီပင်ရွေးကောက်ပွဲကို2014ခုနှစ်ဒီဇင်ဘာလ28ရက်နေ့ကနောက်ဆုံးကျင်းပခဲ့တာဖြစ်ပြီးအဲ့ဒီရွေးကောက်ပွဲမှာကိုယ်စားလှယ်လောင်း29ဦးကဗဟိုကော်မတီဝင်4နေရာ၊ခရိုင်ကော်မတီဝင်12နေရာ၊မြို့နယ်ကော်မတီဝင်69နေရာ၊စုစုပေါင်း115နေရာအတွက်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးလာမယ့်ရွေးကောက်ပွဲအတွက်စီစဉ်ထားမှုကိုဦးလှထေးကအခုလိုဆက်ပြောပါရယ်။အခုယာယီပေါ့သူတို့ရှိရထွက်လာတဲ့အပိုင်းကတော့ဒီသူကရွေးချယ်တင်တော့တာ6ရောက်ဆိုပြီးတော့ယာထားတယ်။ဟုတ်ကဲ့အစွားခန့်က၄ယောက်ပေါ့နော်မြို့တော်ဝင်နဲ့ကိုလိုချင်အားလုံး၁၁ယောက်ဆိုပြီးတော့ဟိုအကြမ်းကြီးဆွဲရတာရှိတယ်အဲ့ဒါကတော့ကျွန်တော်တို့မဆွေးပြရသေးဘူးကကျွန်တော်တို့ကအခုမှဟိုအကန့်တည်းအသေးပဲဖွင့်ဖို့ချက်ပဲရသေးတယ်ဟုတ်တယ်အဲ့ခန့်တွေကိုကျွန်တော်တို့မကွာ2013ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့စီပင်ဥပဒေအရဗဟိုစီပင်ကော်မတီကိုသမရကတိုက်ရိုက်ခန့်အပ်ထားတဲ့မြို့တော်ဝန်ကဥက္ကဋ္ဌအဖြစ်ဦးဆောင်ပြီးတိုင်းဒေသကြီးအစိုးရကတိုက်ရိုက်ခန့်အပ်တဲ့ကိုယ်စားလှယ်၄ဦးနဲ့ခရိုင်တခုချင်းစီကပြည်သူ့ရွေးကောက်တင်မြှောက်တဲ့ကိုယ်စားလှယ်၄ဦးစုစုပေါင်းကော်မတီဝင်၉ဦးနဲ့ဖွဲ့စည်းရမယ်လို့ပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။အဲ့ဒီစီပင်ရွေးကောက်ပွဲကိုနှစ်ပေါင်း60ကျော်အတွင်းသမရဟောင်းဦးသိန်းစိန်လက်ထက်မှာပထမဆုံးပြန်လည်ကျင်းပခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့တော်စီမင်းတရားရေးဥပဒေအသစ်ပြန်လည်ရေးဆွဲဖို့ကော်မတီတရက်ကိုပြီးခဲ့တဲ့ဧပြီလဆန်းကပြန်လည်ဖွဲ့စည်းခဲ့ပြီးအဲ့ဒီကော်မတီမှာတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌလွှတ်တော်ကိုယ်စားလှယ်တက်သည့်ပညာရှင်တွေနဲ့အရက်ဖက်အဖွဲ့အစည်းတွေအပါအဝင်အဖွဲ့ဝင်29ဦးနဲ့ဖွဲ့စည်းခဲ့တာဖြစ်တယ်လို့သိရပါဗျာ။